ပရိသတ်ကြီးအားလုံးကိုများရှုဝန်းတာထင်မရဲ့နောက်ထပ်ဗီဒီယိုအသစ်တစ်ပုဒ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်။မင်္ဂလာပါပရိသတ်ကြီး1929အော်တိုဘာလ9ရက်နေ့မှာဂျာမန်လူမျိုးဘာသာရင်းဂျွမ်ဂျင်သူ Gestet Adolf Ismen ကအစ္စတန်ဘူမြို့တော့ကပီနန်းတော်ကစာကြည့်တိုက်ထဲမှာရှိတဲ့ပစ္စည်းတွေကိုဆင်းရင်းပြုစုနေပါတယ်။အဲ့ဒီလိုဆင်းရင်းပြုစုနေချိန်မှာအရင်မပါတဲ့ပစ္စည်းအစုအပုံအတွင်းကတင်ရပြားနဲ့ပြုလုပ်ထားတဲ့အဆင့်ဝင်စားပွဲပစ္စည်းတခုကိုတွေ့ရပါတော့တယ်။ အဲ့ဒါကတော့တမင်အယေပြားပေါ်မှာရေးဆွဲထားတဲ့မြေပုံတစ်ခုဖြစ်ပြီးအခုအခါမှာတော့ Pyrrhus ရဲ့မြေပုံလို့ထင်ရှားနေပေမဲ့တံပိုးမပြတ်နိုင်တဲ့မြေပုံဖြစ်ခဲ့ပါဗျ။ဟုတ်ကဲ့ပါရှင်ဒီနေ့ခေတ်လူတွေသိရှိနားလည်ထားတဲ့ Antarctica ရေခဲပြင်ကြီးဟာဘာရေခဲမှမပါဘဲမြို့တွေရွာတွေနဲ့ဆီကားနေတဲ့တိုက်ကြီးတစ်ခုအဖြစ်ရှိခဲ့မယ်ဆိုရင်ရှုံတိုင်းပါမလား။ဒီဗီဒီယိုလေးမှာတော့ လူသားတွေရင်းဆွဲခဲ့ပါတယ်ဆိုတာလုံးဝမဖြစ်နိုင်တဲ့နမည်အကြီးဆုံးမြေပုံတစ်ချက်အကြောင်းကိုတင်ဆက်ပြလိုက်ပါတယ်ရှင်။ပရိသတ်ကြီးရှင်ဒီပုံကိုရင်းဆွဲသူကတူရကီလူမျိုးမြေပုံဆွဲဆင်ရဖြစ်ပြီးတော့ဝဟင်တမောသားနဲ့ရေတက်ပូចိုကြီးဖြစ်သူဟာဂျီအာမန်မူဟစ်တင်ဘယ်ရီတာမမဟုံပီရီယပ်စ်ဖြစ်ပြီးတော့ လက်မှတ်ရေးထိုးထားတဲ့အချိန်ကာလကို1533ခုနှစ်လို့ရေးထိုးထားပါဗျ။နောက်ပိုင်းမှာအဲ့ဒီမြေပုံကိုစစ်ဆေးခေရမှာမြေပုံပေါ်မှာဆွဲထားတဲ့ခုနှစ်တွေနဲ့ကိုက်ညီမှုမရှိတဲ့အချက်အလက်တွေကိုထက်သွင်းရေးဆွဲခေတာကိုပညာရှင်တွေကတွေ့ရှိခဲ့ကြပါဗျ။ဒါ့အပြင်မြေပုံဆွဲသူကတော့အဲ့ဒီမြေပုံကတခြားမြေပုံပေါင်း20ခုကနေအချက်အလက်တွေရယူပြီးတော့ဆွဲထားတယ်လို့အခိုင်အမာဆိုခဲ့ပါဗျ။အဲ့ဒီအချက်အလက်တွေရယူခဲ့တဲ့မြေပုံတွေထဲမှာ တောမီလက်ထက်ကမြေပုံ၈ခုပေါ်တူဂီမြေပုံ၄ခုအာရက်မြေပုံတစ်ခုနဲ့ခရစ်စတိုဖာကိုလံဘတ်ရဲ့မြေပုံတို့ပါဝင်ခဲ့တယ်လို့ဆိုပါတယ်ပီရီယပ်စ်မြေပုံကိုတခြားမြေပုံပေါင်း20ခုနဲ့အချက်အလက်တွေရယူပြီးတော့စွဲထားခဲ့ပါတယ်လို့ဆိုခဲ့ပေမဲ့မြေပုံပေါ်မှာဒီအချက်ကိုညင်းဆုံနေတဲ့အထောက်အထားတွေကိုတွေ့ရတယ်လို့သုတေသီတွေကသုံးသပ်ထားကြပါတယ်အဲ့ဒီမြေပုံမှာအာဖရိကတိုက်ရဲ့အနောက်ဘက်ကမ်းရိုးတန်း တောင်အမေရိကတိုက်ရဲ့အရှိန်ဖက်ကန်ယူရန်အန်တာတိကတိုက်ရဲ့မြောက်ဖက်ကန်ယူရန်တို့ကိုထဲ့သွင်းပြီးရေးဆွဲထားပါရယ်အဲ့ဒီအထဲမှာပညာရှင်တွေနားမလည်နိုင်အောင်ဖြစ်ရတဲ့အချက်ကတော့အန်တာတိကတိုက်ကိုအသေးစိတ်ရေးဆွဲထားတာဖြစ်ပါရယ်ဘာလို့လဲဆိုတော့ဒီမြေပုံရေးဆွဲထားတဲ့ကာလကအန်တာတိကတိုက်ကိုရှာဖွေတွေ့ရှိဖို့နှစ်ပေါင်း300လောက်လိုအပ်နေသေးတဲ့အချိန်ဖြစ်တာကြောင့်ဖြစ်ပါရယ် တနည်းပြောရမယ်ဆိုရင်ဒီမြေပုံဆွဲတဲ့အချိန်ကအန်တာတိတ်ကတိုက်ကိုလူသားတွေမတွင်းရှိသေးပေမဲ့နောက်ပိုင်းနှစ်ပေါင်း3000ကျော်မှတွေ့ရှိတာဖြစ်ပါတယ်။အဲဒီအတောကူးယူရေးဆွဲပါတယ်ဆိုတော့တခြားမြေပုံတို့ကအဲ့ဒီထက်ကိုရှေ့ကျတဲ့မြေပုံဖြစ်မှာဖြစ်တဲ့အတွက်အန်တာတိတ်ကတိုက်ကိုမြေပုံမှာထည့်ဆွဲထားတာကပိုပြီးတော့ထူးဆန်းနေခဲ့ပါတယ်။အဲဒီအပြင်အန်တာတိတ်ကတိုက်ကဒီကနေ့တစ်ထတိတမိုင်းအထူလောက်ရှိတဲ့ရေခဲပြင်ကြီးကဖုံးလွှမ်းနေတဲ့တိုက်ကြီးတစ်တိုက်ဖြစ်ပါတယ်။ ပေရီယက်စကီပီဘုံမှာအန်တာတိတ်ကတိုက်ရဲ့အစိမ်းပိုင်းတစ်ခုဖြစ်တဲ့ Queen Maud မြေပြင်ရဲ့အနေအထားကိုအသေးစိတ်ရေးဆွဲထားပါတယ်။အဲ့ဒီနေရာရဲ့ကံယူရန်တွင်အဲ့ဒီမှာရှိတဲ့မြစ်တွေတောင်တန်းတွေလွင်းမြေတွေဂမ်မာရီတွေနဲ့ပင်လယ်အော်တွေကိုလက်တီတုလောင်တီတုတွေနဲ့အတိအကျအသေးစိတ်ရေးဆွဲထားပါတယ်။အဲ့ဒါတွေကဒီကနေ့ထက်တိုင်းဖုံလန်းနေတဲ့ရေခဲပြင်ကြီးတွေဖြစ်နေပေမဲ့ရေခဲပြင်ကြီးအောက်ကုန်းမြေတန်ံကိုအတိအကျရင်းဆွဲထားခဲ့တာဖြစ်ပါတယ်။ ဒီလိုတမိုင်းအထူးရှိတဲ့ရေခဲပြင်ကြီးအောက်မှာပီရီယပ်မီးဘုံပါအချက်လက်တွေအတိအကျရှိနေတာကိုဗြိတိန်နဲ့ဆွီဒင်ပူးတွဲပြီးတော့အန်တာတိတ်တိုက်ကိုတွားရောက်ခဲ့တဲ့တိုင်းတားကြီးအဖွဲ့ဝင်တို့ကအတိပြုပြီးဖြစ်ပါတယ်။အဲ့ဒီအဖွဲ့ကသုတေသီတို့ကစုနာကိရိယာရင်းငလင်တိုင်းတားကြီးကိရိယာတွေကိုအသုံးပြုပြီးတော့အန်တာတိတ်ရေခဲပြင်ကြီးအောက်ထို့ဖောက်တိုင်းတားယာမှာမီးဘုံပါအချက်လက်တွေအတိုင်းအတိအကျတည်ရှိနေတာကိုတွေ့ရှိခဲ့ပါတယ်။ အဲ့ဒီလိုဒီကနေ့ထပ်တိုင်းတမိုင်လောက်ထူတဲ့ရေခဲမြေအောက်ကမြေပြင်အနည်းအထားကိုဘယ်လိုများဆွဲခေပါသလဲဆိုတော့မေခွန်ကတော့ပညာရှင်တွေသုတေသီတွေကြားမှာဗဟေဟိတခုဖြစ်ပေါ်လာခဲ့ပါတယ်။ဘူမိဆိုင်ရာတွင်းရှိချက်တွေအရာအန်တာတိတ်ကတိုက်ကလွန်ခဲ့တဲ့ BC 400နှစ်လောက်ကရေခဲကင်းစင်တဲ့မြေမြေတခုအနည်းနဲ့နှင့်အတံကြားတိရှိခဲ့တာကိုတွေ့ရပါတယ်။တိုက်ကြီးတစ်တိုင်းလုံးရေခဲပြင်ကြီးစတင်ဖုံးလွှမ်းသွားတဲ့အချိန်ကတော့ လွန်ခဲ့တဲ့နှစ်တန်းပေါင်းများစွာကြာမြင့်ခဲ့ပြီးဖြစ်ပါတယ်။မြေပုံအနေထောအရာဆွဲသားချက်တွေကရေခဲကင်းစင်တဲ့မြေပြင်အနေထောကိုဆွဲသားခဲ့တာဖြစ်တဲ့အတွက်ဒီမြေပုံကရေခဲကင်းစင်တဲ့ခေတ် BC 4000လောက်ကရေဆွဲခဲ့တာလား။ဒါမှမဟုတ်ကုန်းမြေအနေနဲ့တည်ရှိခဲ့တဲ့လွန်ခဲ့တဲ့နှစ်တန်းပေါင်းများစွာကရေဆွဲခဲ့တာလားဆိုတာကတော့ဝေခွဲမရဖြစ်နေရပြန်ပါတယ်။ဘာလို့လဲဆိုတော့လွန်ခဲ့တဲ့နှစ်တန်းပေါင်းများစွာကဒီကမ္ဘာပေါ်မှာ လူသားမျိုးနွယ်တို့စတင်မဖြစ်ထွန်းသေးဘူးလို့သီအိုရီတွေကတော့ဖော်ပြထားကြပါတယ်။နောက်ပိုင်းမှာအဲ့ဒီမြေပုံကိုဒါတာချာဟက်စကွန်ကလေ့လာပြီးတော့ရှီခစ်ကပင်လယ်ပြင်တို့ရဲ့မြေပုံလေးဆိုရယ်စာအုပ်တုပ်ကိုရေးသားခဲ့ပါတယ်။ဒီစာအုပ်မှာမြေပုံပေါ်မှာရှိတဲ့တိကျတဲ့အချက်အလက်တွေကလူပုပ်ဘူတူတူရောကတခြားတူယောက်စီကိုလက်ဆင့်ကမ်းပြီးတော့ထေဆောင်လာခဲ့တာဖြစ်ဟန်တူပါတယ်။ပြီးတော့အဲ့ဒီမြေပုံမှာဖော်ပြထားတာတွေကိုစာတင်ဆိုင်ရင်းပြုစုသူတွေက ကျွန်တော်တို့မသိနိုင်နဲ့လူမျိုးတွေဖြစ်နိုင်ပြီမီနိုယန်တို့ဖိုနီး షి ယန်တို့လိုမျိုးရှေးခေတ်ကအနှစ်ပေါင်းထောင်ချီပြီးတော့ပေလီပြမကျင်လယ်ခေတ်ရဲ့မဟာသေမောသားကြီးတွေလိုမျိုးလူမျိုးစုတွေလည်းဖြစ်နိုင်ပါတယ်ဖြစ်နိုင်ကောင်းတဲ့အချက်တစ်ခုကတော့အဲ့ဒီသေမောသားကြီးတွေကသူတို့တွဲရှိတဲ့အချက်တွေနဲ့တီးရှိလိုတဲ့အချက်တွေကိုရှေးခေတ်ကမဟာစာကြီးနဲ့ကြီးဖြစ်ခဲ့တဲ့ အီဂျစ်ပြည်မှာရှိတဲ့အလက်ဇန္ဒရီယာစာကြည့်တိုက်မှာသတင်းဖလှယ်တာရင်းအချက်အလက်စူးစမ်းတာတွေပြုလုပ်ခဲ့ကြပါလိမ့်မယ်။အဲ့ဒီစာကြည့်တိုက်မှာအလုံလုံခဲတဲ့သူတွေကအဲ့ဒီသတင်းအချက်အလက်တွေကိုယူပြီးတော့မျိုးပုံဆွဲခဲ့ပါလိမ့်မယ်လို့ဖို့ပြထားခဲ့ပါတယ်။အဲဒါကြောင့်ဒေါက်တာဟက်စကော့ကအဲ့ဒီမျိုးပုံကရှေ့ခေတ်အခါကအလွန်ကိုနာမည်ကျော်လာပြီးတော့အေးပါလာတဲ့အလက်ဇန္ဒရီယာစာကြည့်တိုက်ကမှတ်တမ်းတစ်ခုဖြစ်ခဲ့လိမ့်မယ်လို့ရှင်းတာဖို့ပြထားပါတယ်။ အဲ့ဒီနောက်မှာဒီမေဘုံကိုမိတူပွားတွေကတခြားလှေးလံရင်အတိတ်ကနေရာတွေကို Constantinovel မြို့ကနေတဆင်ပြန့်နှံ့သွားခဲ့တယ်လို့ဆိုခဲ့ပါတယ်။ Hasco ရဲ့အယူအဆအရအဲ့ဒီမြေဘုံရဲ့တမိုင်းเจ้าကရှေးလျားလှတယ်လို့အန်တာတိကတိုက်ကိုမြေဘုံမှာထည့်သွင်းရေးဆွဲဖို့ရရှိတဲ့အချက်အလက်တွေကအယံကွယ်ရှေးကြလေကာရကလေးကစတင်တည်ရှိခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။အဲ့ဒီလိုရှေးလျားလှတဲ့တမိုင်းเจ้าရှိနေတဲ့အဲ့ဒီမြေဘုံက 1953ခုနှစ်မှာတော့ပုံပုံစံကျတဲ့အတွေ့အမြင်တွေကိုဖြစ်ပေါ်စေခဲ့ပြန်ပါတယ်။1953ခုနှစ်မှာအဲ့ဒီမြေပုံကို Trucky လူမျိုးရင်းချောင်းအင်ဂျင်နီယာတဦးကအမေရိကန်ပြည်တော်စုရေတက်တိုင်းတောင်ရဲ့အဖွဲစီကိုစစ်ဆီးဖို့ပြုလုပ်ခဲ့ပါတယ်။စစ်ဆီးဖို့အတွက်အဖွဲရဲ့အင်ဂျင်နီယာချုပ် MM Hotars နဲ့အတူခေဟောင်းမြေပုံများ၊ကိစရာများတာဝန်ရှိသူ Arlington H. Melly တို့ပူးပေါင်းပြီးတော့လေ့လာမှုတွေပြုလုပ်ခဲ့ကြပါတယ်။ လေလမှုတွေပြုလုပ်ကြရမှာအဲ့ဒီမြေပုံတိကျမှုကိုသိဖို့အတွက်အရေးကြစေခြင်းနည်းစနစ်ကိုအသုံးပြုခင်ကြပါတယ်မြေပုံပေါ်မှာရှိတဲ့အမှတ်အသားတွေကိုယူပြီးတော့မြေပုံကိုကဘာလုံးပုံစံဖြစ်စေပြီးတိကျမှုတွေကိုဆစ်ဆီခင်ကြပါတယ်အဲ့ဒီအခါမှာဒီမြေပုံပေါ်မှာရှိတဲ့ပေါပြချက်တွေကဒီကနေ့ခင်တိုက်တာမှုတွေကိုတော့အမှားပြင်နိုင်စွမ်းရှိတဲ့အထူးမယုံကြည်နိုင်လောက်အောင်တိကျမှုရှိကြအောင်တွှေ့ရှိခင်ကြပါတယ် အဲ့တော့ပြင်ဒီမြေပုံကမြေပြင်ပေါ်ကနေစွဲသားထားတဲ့အနေအထားမရှိပဲကောင်းငင်ထက်ကနေကြိပ်ပြီးတော့စွဲသားတဲ့ပုံဖြစ်တာကိုလည်းအံအောဖွင့်တွေ့ကြရပါတော့တယ်။တွရှိချက်တွေအရာဘဟေရီဆန်လာတဲ့မြေပုံကပုံပြီးတော့တာမှရှုပ်ထွေးမှုတွေဖြစ်ပေါ်လာခဲ့ပြန်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း6000ကြုံကမ္ဘာမြေပေါ်မှာလင်းရင်းမြန်တွေတော့မပေါ်ပေါက်သေးတဲ့ခေတ်ကအဲ့ဒီမြေပုံကိုကောင်းငင်ကနေဘယ်လိုများရင်းဆွဲခဲ့ပါသလဲ။အဲ့တော့ပြင်မြေပုံပေါ်မှာပေါ်ပြထားချက်တွေကို လောင်ကျွတ်တွေလက်တီးတွွတွေအဖြစ်စစ်စေးရမှလည်းအထူးတ í ချမှုရှိလာတာကိုတွေ့ရှိရပြန်ပါမယ်။အဲဒီအပြင်စစ်စေးသူတွေကအဲ့ဒီမြေပုံကိုရေးဆွဲသူကစလုံးပုံစံများနဲ့ပတ်သက်တဲ့ပညာကိုအထူးကျွမ်းကျင်သူတယောက်လင်းဖြစ်နိုင်တယ်လို့ဆိုထားပြန်ပါမယ်။ဒီလိုဆိုပြန်ရင်လေမြေပုံရေးဆွဲခြင်းကာလဖြစ်တဲ့ဆယ့်ရှစ်ရာစုအလယ်ပိုင်းလောက်ကအဲ့ဒီပညာရဲ့မပေါ်ပေါက်သေးတဲ့ကာလဖြစ်နေပြန်ပါမယ်။ဒီမြေပုံရဲ့စက်မြစ်ကလူသားတို့ထက် သောမအစ်တန်းမြင့် ਨੇ ပ <laughs> ြန်ပါတက်ရှိနေပသက်မှုရင်းရှိကောင်းရှိနေနိုင်တယ်လို့ယူဆသူတွေလည်းရှိနေခဲ့ပါသေးတယ်။အဲ့ဒီအတွက်အခုဖော်ပြထားခဲ့သလိုဒီကနေ့ခေတ်နီးပညာတို့ကတမိုင်းเจ้าထက်တားလုံးနေလို့ပြောဖို့အတွက်တော့ယာနှုံးပြမှမနိုင်တော့ပါဘူးနော်။ပြောရမယ်ဆိုရင်တော့ဒီမျိုးပုံကဒီကနေ့ထက်တိုင်ကွက်တိမပြည့်ရှင်းနိုင်တဲ့ဗဟေဒီတခုအနေနဲ့တည်ရှိနေပါသေးတယ်။ပရိသတ်ကြီးတို့ရဲ့အမြင်ရောဘယ်လိုထင်ပါလဲရှင်။မိမီတို့ရဲ့အမြင်လေးကိုလည်း comment လေးมาမျှဝေပေးသွားလို့ရှိပါတယ်နော်။ အဆုံးထိကြီးစုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်